ဘီးဘော်တို့အဖွဲတက်နေတဲ့ကျူရှင်အိမ်မှာခလေးတွေအားလုံးမျက်စိကျနေတဲ့ထိုင်ကုန်တစ်လုံးရှိပါတယ်။တာမန်ကြည့်လိုက်ရင်တော့အဲ့ထိုင်ကုန်ကဘာမှထူးခြားမှုမရှိပါဘူး။ဒါပေမဲ့ခလေးတွေအတွက်တော့အဲ့ထိုင်ကုန်နဲ့ထိုင်ရတဲ့သူဟာဘယင်တစ်ပါးလိုပါပဲ။သူတို့အတွက်တော့အဲ့ထိုင်ကုန်ဟာထိုင်ကုန်တစ်လုံးမဟုတ်ဘဲနဲ့ဒါကဘရစ်ပလင်တစ်ခုပါပဲ။တော်ငါတို့နောက်ကျလို့ရှိရင်အဲ့ခုံမရတော့ဘူး။အေးဟုတ်တယ်သူတို့မြင်သွားပြီမဲ့လေရေကခုံမအေးလူလူနဲ့ထိုင်နေပါပြီနင်တို့နောက်ကျသွားပြီရေကပြေးတော့မပြေးလိုက်ရဘူး။ तू ကအရင်ရောက်နေတာ哦ဟာခလေး၃ယောက်ကအဲ့ထိုင်ကိုဒန်နာရီလာပစ္စည်းတစ်ခုလိုစိုက်ကြည့်နေကြပါတယ်ဒါထိုင်ကုန်တစ်လုံးပဲလीဘာလို့အားလုံးကဒီလောက်တော့စိတ်ဝင်စားနေကြရလဲဒါကပုံမှန်ထိုင်ကုန်မဟုတ်ဘူးဒါအဲ့ဒီထိုင်ကုန်လေးကွာအကောင်လုံးကအဲ့ဒီထိုင်ကုန်နဲ့ပဲထိုင်ချင်နေကြတာနော်တင်မီတော်တယောက်ရောက်လာပြီးတော့ထိုင်ကုန်ကိုစစ်ဆေးလိုက်ပါတယ်တက်တောင့်တက်တာရှိမှုအဆင့်အခန်းထဲကထိုင်ကုန်တွေအားလုံးထဲမှာအမြင့်ဆုံးလို့တိုင်းတာရရှိပါတယ်။ Popular ဖြစ်မှုအဆင့်အမြင့်ဆုံးအဆင့်အခြေအနေထိုင်ကုန်မှာထိုင်မဲ့လူရှိနေပါတယ်မအားပါဘူး။ဒီထိုင်ကုန်မှာထိုင်ရတဲ့သူဟာအတန်းထဲမှာအာယုံစူးစိုက်မှုရာခိုင်နှုန်း30ရာခိုင်နှုန်းပိုတက်လာနိုင်ပါတယ်။ဒါတာမန်ခုံမဲဟာဘူး။ဒါဆိုနင်တို့ဘာလို့ဒီကုံနဲ့ထိုင်ကျင်နေကြရလဲ။ထိုင်ကျင်မအောင်။ဒါပေမဲ့နင်တို့ကုံလုံးကအရန်ချိုက်နေတော့ငါတော့စိတ်ဝင်စားသွားပြီ။ဒီတော့နောက်နေ့ကျရင်စမ်းထိုင်ကြည့်ရမယ်။အခုတော့နင်တို့ငါကုံကိုကြိုက်နေကြပြီမလား။အဲ့ဒါနင်ထိုင်ကုံမှမဟုတ်တာအရင်ရောက်တဲ့သူဘယ်သူမှဆိုထိုင်ခွင့်ရှိရလေ။ဒါပေမဲ့နင်တို့ကအရင်မှမရောက်တာ။ Okay အခုတော့ငါလည်းအဲ့ထိုင်ကုန်နဲ့ထိုင်ကျင်သွားပြီ။မနေ့ပြန်ငါတို့ဆော့ဆော့လာပြီးတော့အဲ့ထိုင်ကုံကိုလာဦးကြမယ်လေ။နောက်တနေ့မနက်မှာတော့ပြီးပေါ်တို့အဖွဲ့ဟာမနက်9နာရီခွဲကလေးကကျူရှင်ကိုရောက်နေကြပါပြီဟဲ့ငါတို့ဒီနေ့တော့အစောဆုံးပဲထင်တယ်ခေးရရောက်နေပြီနင်တို့စောလာပြင်မဲ့လဲမလုံလောက်သေးဘူးဒါကပုံမှန်မဟုတ်တော့ဘူးနောက်တနေ့မနက်မှာတော့ပြီးပေါ်တို့အဖွဲ့ဟာမနက်6နာရီခွဲကလေးကကျူရှင်ကိုရောက်အောင်လာခဲ့ကြပါတယ်အောင်မလေးဟဲ့ပြီးပေါ်အီမော်နဲ့တီးတော့နင်တို့တော့ကျူရှင်ကိုအလောက်စော်ကြီးဘာလာလောက်ကြရတော့တီချေတောင်ခုမှအိယာထားတယ်စာမေးပွဲနီးလာပြီဆိုတော့စာကြိုးစားရမယ်လေတီချေဟုတ်တယ်တီချေသမီးစာလို့ဆရာရှိသေးလို့တီချေလုံးဆရာရှိရလို့သားတို့ကစာလို့ကြမလို့အော်နင်တို့တော့ယောက်ကစာရီရန်စူးစားနေကြရဲပေါ့ဟုတ်လားအေးအစ်စ်တွေတက်မလာရင်တော့တီချေနဲ့တွေ့မယ်အခုတော့မပြောသေးဘူးပြီးပေါ်အဖွဲရတော့နောက်ဆုံးမှာသူတို့ရဲ့အဖိုးတန်ထိုင်ကုန်လေးကိုထိုင်ခွင့်ရသွားခဲ့ပါတယ်တခြားကလေးတွေမလာခင်မှာဘယ်သူမှမမြင်အောင်လို့လွယ်အိတ်တွေနဲ့ဖုံးထားလိုက်ကြပါတယ်နောက်ဆုံးတော့နာမည်အကြီးဆုံးထိုင်ကုန်ကြီးကိုထိုင်မှုတော့မယ်ဒီထိုင်ကုန်မှာထိုင်လိုက်ရင်ငါရဲ့အဆင့်ကြီးပိုကောင်းသွားမလားစမ်းကြည့်ရမယ်Popular ဖြစ်ဆုံးထိုင်ကုန်မှာထိုင်ပြီးတော့ Popular ဖြစ်တာတွေငါစီကိုကူးနိုင်ကောင်းမယ်8နာရီထိုးတော့အကြောင်းသားအားလုံးလည်းစုံသွားခဲ့ပါပြီဟေးရေနင့်ထိုင်ကုန်မှာမထိုင်တော့ဘူးလားဒီနေ့တော့အေးမထိုင်တော့ဘူးငါအဲ့ကုန်မှာထိုင်ရတာရိုးလာလို့တခြားကုန်မှာထိုင်မလို့လေသူဟာသူနောက်ကျလို့မရရင်မရဘူးပေါ့ဘာလဲထိုင်ရတာရိုးလာလို့လေဘာလေးနဲ့ဒါနဲ့ခုံးကတစ်ခုံတည်းရှိတာကိုငါတို့ဘယ်လိုထိုင်ကြမလဲတယောက်တည်းလေးစီထိုင်ကြမယ်ဟဲ့ငါရင်ထိုင်မယ်ငါစာမရတာများနေလို့ငါရင်ထိုင်မယ်ဟာနေရလေငါခုံစမ်းသက်ချင်လို့ပါဆိုကဲတော့ပြီငါလည်းထိုင်နေတယ်ဒီတော့ငါတို့3ယောက်လုံးတူတူထိုင်ကြမယ်လေဖြစ်ပါမလားခုံးကတဲတဲလေးကိုဖြစ်ပါတယ်ထိုင်ကြည့်ကြတာပေါ့တောင်းယောက်သားစိတ်လုံရှားစွာနဲ့ခုံသေးသေးလေးပေါ်ကိုအလူရတက်ထိုင်လဲကြပါတယ်ခေါင်းကပိုသေးသွားသလိုပဲဟိုဘက်တော့ငါအဖေတစ်ချက်ပဲထိုင်ထားတာ哦ငါကြားထဲမှာညက်နေပြီအမလေးနေရကြားထဲမှာအာလူးတီလို့ထိုင်နေရ哦
နောက်ဆုံးမှာတော့3ယောက်သားဟန်ချက်ပြက်ပြီးလဲကျသွားခဲ့ပါတယ် အာလူတီးရဲ့လဲကုန်ပြီတော့ ဖင်လာလိုက်တာ အာယို 3ယောက်သားကျမ်းမြေပေါ်မှာကိုယ့်ရုပ်ကိုယ်ရဖြစ်နေတဲ့အချိန်မှာပဲတီချဲကစာသင်ခန်းထဲကိုဝင်လာခဲ့ပါတယ် ဟဲ့ဟို3ယောက်ကျန်းကင်းပေါ်မှာဘလို့ဖြစ်လို့မှောက်ခုံတွေဖြစ်နေတာတော့ သူတို့ကအိုက်ခုံတေးသေးလေးမှာ3ယောက်ပေါင်းထိုင်နေကြတာပါတီချဲ ဟဲ့ဘလို့ဖြစ်လို့တော့ဒီလောက်ခုံတွေအများကြီးရှိတာကိုကဲအဲ့လိုဆိုတော့ပြီးပေါ့အီမော်နဲ့တီတော့3ယောက်လုံးကျန်းကင်းပေါ်မှာထိုင်ကြဘာခုံနဲ့မှမထိုင်ကြနဲ့ အခုမှပေါ်ပူလာခုံနေနဲ့ထိုင်ကြည့်မလို့ပါဆိုနေမှရက်ဆက်လိုက်တာတီချဲ တီချဲကလည်းတားတို့ကတငယ်ချင်းတွေချစ်ချစ်ခင်ခင်ထိုင်နေကြတဲ့ဟာကို ကျင်းကင်းပေါ်လေကောင်းသားပဲနေရာအများကြီးရတယ် အဲ့ဟာအချင်းပုံလေးတိုင်ပြောလို့ဖြစ်တာဒီနေ့မထိုင်ရလဲဘာဖြစ်လဲပြီးပေါ်နဲ့တီတော့ငါတို့နောက်ရက်ကြရင်လဲအစောကြီးလာပြီးတော့ခုံလိုက်ဦးမယ် ဟဲ့ဒီလောက်ပြောနေရတော့ဒီခုံကိုလူနေသေးတယ် တေးပါပြီရှင့်ငါ့ဒီလိုလာကြောလို့ဘယ်ရမလဲ ကဲဒီမနေ့အတန်းထဲမှာခုံလှုပ်ပြီးထိုင်ရတာဘာတွေရလိုက်လဲဘာတွေရောဆုံးရှုံးသွားလဲကလေးတို့ရဲ့ အီမော်နဲ့တီးတော့ငါတို့မနေ့ပြန်6ခွဲပဲသွားမယ် စိတ်ချငါမနက်6နာရီကလေးကထဖို့အလံပေးထားပြီးပြီ စိန်ခေါ်ရင်တော့တိမ်မော်တီလိုက်မယ်ကွာလာထား ဟေးပြီးပေါ်ပြောတာကိုလည်းတရားအောင်မှနားမထောင်ကြပါလားသူတို့ခုံလှုပ်ဖို့ပဲစိတ်ကူးနေကြတယ်ကလေးတွေအတွက်ဒီထိုင်ကုန်ကဒီလောက်တောင်အရေးကြီးနေတယ်ဆိုရင်ဒါဟာတမန်ထိုင်ကုန်တစ်လုံးတော့မဟုတ်ဘူးထင်တယ်ဒီတော့သူတို့ဘာဆက်လုပ်ကြမလဲဆိုတာကြည့်ရအောင်